ကဲ့ပါဆိုတော့ထပ်ပြီးတော့ပဲကျွန်တော်တို့ဒါပြောရမယ်ဆိုရင်တော့မတူကွဲပြားမှုတွေဆိုတာကနေရာတိုင်းမှာရှိပါတယ်ကျွန်တော်တို့ကအကျိုးရလဒ်တစုံတရာရှိဖို့အတွက်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ကစန့်ကျင်ဘက်တွေကပြောတဲ့စကားတွေအယူအဆတွေဒါတွေကိုလည်းကျွန်တော်တို့ကနားထောင်နိုင်စွမ်းအားရှိတဲ့လူမှုအဖွဲ့အစည်းဖြစ်ဖို့အရေးကြီးပါတယ်ဗျအဲ့ဒီလိုနိုင်ငံသားကောင်းနိုင်ငံသားတွေတယောက်ချင်းစီတွေလည်းဖြစ်ဖို့လိုပါတယ်ဗျကိုနဲ့အမြင်မတူကိုမကြိုက်ဘူးကိုမမြင်ခြင်းဘူးဆိုပြီးတော့မျက်စိမှိတ်ထားလို့ရှိရင်လည်းဒါတွေကပျောက်ကွယ်သွားမယ့်အရာတွေမဟုတ်ပါဘူးဗျဆိုတော့ဒါအင်မတန်အရေးကြီးပါတယ်ဗျကျွန်တော်တို့သတင်းစာပညာမှာရှိပါတယ်ဗျလူတယောက်ရဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်အတွက်အသက်ပေးပြီးတော့ကျွန်တော်တို့ကဒါကာကွယ်ပေးလိုက်ရတယ်မြင့်တင်ပေးလိုက်ရတယ်ဆိုတာဖြစ်သွားအောင်တောင်မှကျွန်တော်တို့ကသူ့ကိုကျွန်တော်တို့ထောက်ခံလိုက်တာမဟုတ်ပါဘူးသူ့ရဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုသာကျွန်တော်တို့ကထောက်ခံလိုက်တာမျိုးပါဗျဆိုတော့အဲ့ဒီလိုမျိုးအယူအဆသဘောတရားတွေကိုလည်းကျွန်တော်တို့ဒီတီးပြီးသားလူတွေကိုတော့ကျွန်တော်နွားရှည်ထွန်ကျူးတယ်လဲကျွန်တော်တို့မဖြစ်လို့ပါဘူးကျွန်တော်တို့တစ်ခါကြာရင်ဒီ Facebook ပေါ်မှာ comment နေဖတ်ရတာပြုရတာဆိုတဲ့အခါမျိုးတွေမှာအဲ့လိုသဘောတရားမျိုးတွေလောက်တော့မှထည့်သွင်းစဉ်းစားထားတဲ့အတွေးခေါ်ထဲမှာမိကွန်းထုတ်စရာကောင်းတဲ့သူတွေလည်းအများပြားရှိနေတဲ့အတွက်ဒါဒီဟာမျိုးကိုကျွန်တော်တို့ပြောရခြင်းဖြစ်ပါတယ်ခင်ဗျဆိုတော့ကျွန်တော်တို့ဒါ USDP ပါတီပေါ့နော်ကျွန်တော်တို့လက်ရှိအခြေအနေမှာတော့အတိုက်ခံအနေနဲ့သူကရက်တည်နေတဲ့ပါတီဒီ2010ရွေးကောက်ပွဲကာလတွေတုန်းကတော့သူကဒါအာဏာရပါတီအနေနဲ့ဒါဆောင်ရွက်ခဲ့တဲ့ပါတီပေါ့နော်ဆိုတော့ဒီ USDP ပါတီရဲ့ဥက္ကဋ္ဌဒါဦးတန်ထေးပြောကြားထားတဲ့အကြောင်းအရာတွေကိုဆိုလို့ရှိရင်လည်းကျွန်တော်တို့ကြည့်ကြရအောင်ပါဗျတနေ့ကထုတ်လွှင့်ပေးခဲ့တဲ့ဗီဒီယိုဖိုင်နဲ့တော့မတူညီတဲ့အကြောင်းအရာတွေကိုပြောကြားထားတာဖြစ်ပါတယ်ဗျဆိုတော့ကျွန်တော်တို့အနေနဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုဘယ်လောက်တောင်တန်ဖိုးထားသလဲဆိုတော့ဘာပြောထားမှန်းတောင်ကျွန်တော်တို့မသိတယ်ကြိုပြီးတော့စဉ်းစားပြတ်ဖို့နေတာပေါ့နော်ကျွန်တော်တို့နားတော်မထောင်ကြည့်ခဲ့မကြည့်လိုက်မိပါဘူးဗျဘာလို့တော့ဆိုတော့ responsible လို့ခေါ်ပါတယ်ဗျလူတစ်ယောက်ကသူ့ရဲ့တာဝန်ဌာနဒီဟာတွေနဲ့ပတ်သက်တဲ့တာဝန်ယူတာဝန်ခံမှုတွေရှိကြရပါတယ်ဗျဆိုတော့အဲ့ဒီတာဝန်ယူတာဝန်ခံမှုတွေအပေါ်မှာမှလိုက်ပြီးတော့ထိန်ချောင်းတာတွေကြက်မှတ်တာတွေပေါ့နော်အဲ့လိုမျိုးဆောင်ရွက်တာတွေကလိုအပ်သလားမလိုအပ်သလားဆိုတာအတော်မေးခွန်းထုတ်စရာကောင်းပါတယ်ဗျဒီကနေ့ပဲကျွန်တော်တို့စိတ်မကောင်းပွဲရပေါ့နော်သတင်းတစ်ခုကျွန်တော်ဖတ်လိုက်ရပါတယ်အဲ့ဒါကတော့ကျွန်တော်တို့လူပေါင်းတဲ့ Democratic Party ရဲ့ဒီနိုင်ငံမှာရုပ်သံမီဒီယာတွေကိုအသုံးချပြီးတဲ့အခါမှာဟောပြောစီယုံခွင့်လိုဟာမျိုးမှာစဉ်းစားဖြတ်တောက်ခံရတယ်ဆိုတဲ့ဟာမျိုးပေါ့နော်ဒါဥပမာဆိုတင်ထားတာလေးကိုတွေ့တဲ့အခါမှာကျွန်တော်တို့ပါတီတစ်ခုရဲ့ခေါင်းဆောင်ပြောကြမဲ့ဟာမျိုးတွေကိုကျွန်တော်တို့ကစဉ်းစားဖြတ်တောက်တာမျိုးရှိနေတယ်ဆိုလို့ရှိရင်ဆိုဝါပေါ့နော်ဘလို့ဒီမိုကရေစီမျိုးလဲဆိုတာမျိုးကိုကျွန်တော်တို့ကဒါမေခွန်းထုတ်ရတော့မယ်အခြေအနေပါဗျဆိုတော့ဒါကျွန်တော်တို့ကအပြတ်သဘောပြောတာမျိုးမဟုတ်ပါဘူးဗျာကျွန်တော်တို့ဝေဖန်မှုတွေဆွေးနွေးညှင်းခုန်မှုတွေကနေပြီးတော့ပဲကျွန်တော်တို့ကတိုးတက်တဲ့လူ့ဖွဲ့စည်းကိုကျွန်တော်တို့သွားချင်တာကြမှာဆိုတော့ဒါတိုက်ဆိုင်ကျွန်တော်တိုက်ဆိုင်လို့ပြောလိုက်မိတာပါဗျာဆိုတော့မှားတာလေးတွေပါလို့ရှင်လဲခွင့်လွှတ်ကြပါဗျာ66တို့ဘာလို့ညာတို့နဲ့တော့မလုပ်ကြပါနဲ့ပေါ့ဗျာကိုဗစ်ကာလာကြီးမှာပါဟုတ်ကဲ့ပါအဲ့တော့ကျွန်တော် USDP ပါတီရဲ့ဥက္ကဋ္ဌတန်တီပြောတာကိုကြည့်ကြရအောင်ပါဗျာကျမ်းမာရှင်လန်းကြပါစေခင်ဗျာကျွန်တော်တို့ရဲ့ပြည်တော်စုမြန်မာနိုင်ငံတော်ဟာမတူကွဲပြားတဲ့တိုင်းသားလူမျိုးစုတွေနဲ့ပါဝင်ဖွဲ့စည်းထားတဲ့နိုင်ငံဖြစ်တဲ့အတွက်ဖက်ဒရယ်ပြည်တော်စုရဲ့အနှစ်သာရနဲ့ဒီမိုကရေစီအနှစ်သာရတွေပြည့်ဝတဲ့ခိုင်မာတောင့်တင်းတဲ့ပြည်တော်စုကြီးဖြစ်မျှော်မှန်းပြီးကျိုးပန်းတည်ဆောက်နေစေကာလဖြစ်ပါတယ်ဖက်ဒရယ်ရဲ့အနှစ်သာရဖြစ်တဲ့ဗဟိုဆိုရနဲ့ပြည်내တိုင်းဆိုရတွေအကြားဒါမှမဟုတ်တိုင်းသားလူမျိုးစုချင်းချင်းကြားတန်းတူရည်ရှိမှုနဲ့ညီညွတ်မျှတမှုတွေဒီမိုကရေစီရဲ့အနှစ်သာရဖြစ်တဲ့အနည်းစုရဲ့သဘောဆန္ဒကိုလေးစားအသိမှတ်ပြုပြီးအများစုရဲ့ဆုံးဖြတ်မှုနဲ့ဆောင်ရွက်ခြင်းဓလေ့တွေပြည်သူတို့ချင်းရဲ့လွတ်လပ်စွာပြောဆိုရေးသားလှုပ်ရှားဆောင်ရွက်နိုင်မှုတွေဟာဒီနေ့ဒီချိန်ထိခိုင်ခိုင်မာမာမရှိသေးဘူးဆိုတာပြည်သူတွေလက်တွေ့ခံစားနားလည်ထားကြပြီးလဲဖြစ်ပါတယ်အဲ့ဒီအခွင့်အရေးတွေကိုမူလပိုင်ရှင်တွေစီအနှဲ့ညံ့မပြုဘဲနဲ့တူတယောက်
တစုတစ်ဖွဲ့တွေကထိန်းချုပ်ထားသမျှအဲ့ဒီပုဂ္ဂိုလ်အဲ့ဒီခေါင်းဆောင်ဟာအာဏာရှင်သာဖြစ်တယ်အာဏာရှင်စရိုက်အာဏာရှင်အပြုအမူနဲ့ကျင့်သုံးဆုံးဖြတ်ပုံတွေဟာသူဝတ်ဆင်ထားတဲ့ဝတ်စုံနဲ့သူပါဝင်တဲ့အဖွဲ့အစည်းတွေနဲ့အလုံးစုံသက်ဆိုင်မှုမရှိဘူးခေါင်းဆောင်လုပ်သူရဲ့စိတ်နေအခမ်းနဲ့ဒီမိုကရေစီကိုအမှန်နားလည်တံမိုးထားမှုဖက်ဒရယ်အခြေခံနဲ့အနှစ်သာရတွေကိုစိတ်ရောကိုယ်ပါတံမိုးထားကျင့်သုံးလိုမှုကသာပဓာနာဖြစ်တယ်ဆိုတာတွေကိုပြည်သူတရားလုံးကသတိပြုမိသွားကြပြီလို့လည်းယုံကြည်ပါတယ်ခေတ်ကာလရဲ့ပဂရိအခြေအနေနဲ့လိုအပ်ချက်ရပေါ်ပေါက်ဖြစ်တည်လာခဲ့တဲ့အုပ်ချုပ်ရေးအဖွဲ့အစည်းတွေနဲ့အကြီးအကဲခေါင်းဆောင်တွေရဲ့တာဝန်ထမ်းဆောင်မှုကာလအသီးသီးကိုပြည်သူတွေဖြတ်သန်းခဲ့ကြရမှာတမလို့ဆိုရကာလပါတီစုံဒီမိုကရေစီခေတ်ဦးပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးပါတီဦးဆောင်တဲ့အစိုးရကာလမြို့သားဒီမိုကရေစီဖွဲ့ချုပ်ဦးဆောင်တဲ့အစိုးရကာလတွေရဲ့စီမံခန့်ခွဲမှုရည်ချင်းနဲ့အရေးသွေးအလျောက်ပေါ်ထွက်ဖြစ်တည်ခဲ့တဲ့လက်တွေ့ဘဝကိုတွေ့ကြုံသိရှိခဲ့ကြပြီဖြစ်တယ်လို့အနာဂတ်ကိုလည်းဆင်ញံတွေးဆနိုင်ကြပြီလို့ယုံကြည်ပါတယ်ခင်ဗျနိုင်ငံတော်နဲ့ပြည်သူတွေဖြတ်သန်းခဲ့သမျှပါတီစုံဒီမိုကရေစီနိုင်ငံရေးခေတ်ကာလတွေမှာနိုင်ငံရေးပါတီတွေနိုင်ငံရေးသမားတွေဟာပြည်သူလူထုရဲ့ထင်ကြီးမှုရွေးချယ်မှုခံဖို့အတွက်ကတိကိုယ်တည်ပြီးစီယုံကြတာကိုယ့်ရဲ့စွမ်းဆောင်ရည်နှိမ်ပါမှုအတွက်အခြားတစ်ပါးကိုလှီးလွှဲပစ်တင်တာဆိုတဲ့ delay တွေလုံနေလောက်ဟန်နေတဲ့အများစုဟာရုံးမထွက်နိုင်ကြသေးတဲ့ကိုလည်းပြည်သူတွေသိကြမြင်ကြမှာပါနိုင်ငံတော်နဲ့ပြည်သူလူထုအတွက်တည်တာထင်ရှားတဲ့ရလဒ်ကောင်းတွေဖန်တီးရေးတဲ့မိမိတာဝန်မကျေမှုအတွက်အကြောင်းပြချက်ရှာဖွေဖန်တီးရေးမှာပဲတန်ဖိုးရှိတဲ့အလုပ်ချိန်တွေကိုအသုံးချနေကြတာကလည်းနိုင်ငံနဲ့လူမျိုးအတွက်စားထိုးမရတဲ့နှစ်နာမှုကိုဖြစ်စေပါရခင်ဗျာပြည်သူကရွေးချယ်ခွင့်ရှိတဲ့စနစ်မှာပြည်သူတည်တာအခရာဖြစ်ပါတယ်အပြောကောင်းတဲ့သူမဲဆွယ်ကောင်းတဲ့သူရုပ်ပြကောင်းတဲ့သူတွေကိုကြိုက်နှစ်သက်တဲ့ပြည်သူတွေကအဲဒီလိုရည်ချင်းတဲ့ပြည်စုံတဲ့ခေါင်းဆောင်နဲ့ပါတီကိုရွေးချယ်နိုင်ကြပါတယ်အလားတူပဲနိုင်ငံတော်နဲ့နိုင်ငံသားများကိုစနစ်တကျလမ်းမှန်ကမ်းမှန်တာဝန်ယူအုပ်ချုပ်နိုင်သူစီးပွားဖွံ့ဖြိုးမှုလုံခြုံအေးချမ်းမှုလွတ်လပ်ပျော်ရွှင်မှုများလက်တွေ့လုံနိုင်သူကသာနှစ်သက်တဲ့ပြည်သူတွေကလည်းအဲဒီလိုခေါင်းဆောင်နဲ့အဲဒီလိုပါတီကိုရွေးချယ်နိုင်ကြပါတယ်ပြည်သူလူထုကြီးမှာရွေးချယ်သုံးစွဲခွင့်ဆိုတဲ့အခွင့်အာဏာကိုပိုင်ဆိုင်ထားကြပြီဖြစ်ပါတယ်ဒါပေမဲ့နိုင်ရှင်သုံးသပ်မှုကိုအခြေခံပြီးရွေးချယ်မှာပဲမှန်ကန်တဲ့ရွေးချယ်မှုပြင်နိုင်မှာပါခင်ဗျာလူပုဂ္ဂိုလ်တူပါတီတရားနိုင်ငံတစ်ခုအစတဲ့သက်ရှိသမဲ့ရုပ်ဝတ္ထုအားလုံးမှာတမိုင်းကြောင်းကိုစီရှိကြပါတယ်ဒီနေ့ဖြစ်ရဟာမနေ့ဖြန်အတွက်တမိုင်းဖြစ်တယ်လို့ပဲတမိုင်းဖြစ်ရတဲ့အားလုံးဟာတစ်ဆက်တစ်ဆက်တည်းပဲဖြစ်နေတာဖြစ်ပါတယ်နိုင်ငံတနိုင်ငံရဲ့တမိုင်းကိုနှစ်ပေါင်း60လောက်နဲ့ကန့်သက်ရှုမြင်လို့မရဘူးမြုပ်ရှင်တဲ့အပိုင်းကိုမြုပ်ချမ်းကျင်တဲ့အပိုင်းကိုချမ်းပြီးခုံပြန်ကြော်လွှားကြည့်လို့လည်းပဲမှန်မှမဟုတ်ပါဘူးအကြောင်းကြောင့်အကျိုးဖြစ်တဲ့ဆက်ဆက်မှုကိုမျက်ကွယ်ပြုလို့မရကောင်းပါဘူးခင်ဗျာဒီမိုကရေစီစံနှုန်းတွေကိုပဲဖြစ်ဖြစ်လူမှုစီးပွားရေးအခြေအနေကိုပဲဖြစ်ဖြစ်နှိုင်းယှဉ်သုံးသပ်တဲ့နေရာမှာလည်းပဲစနစ်တူတဲ့ကာလရင်နှိုင်းယှဉ်သုံးသပ်မှာပဲအခြေအနေမှန်အဖြစ်မှန်နဲ့နှိစက်မှာဖြစ်ပါတယ်မတူညီတဲ့အဖွဲ့အစည်းမတူညီတဲ့လူပုဂ္ဂိုလ်တွေရဲ့စွမ်းဆောင်ရည်တွေကိုလည်းပဲစနစ်တစ်ခုရဲ့အတွင်းအခြေခံပေးထားချက်တစ်ခုရဲ့အပေါ်ခြေပြုတဲ့နှိုင်းယှဉ်မှုမျိုးနဲ့သာမှန်ကန်မျှတတဲ့သုံးသပ်ချက်ကိုပေါ်ထုတ်နိုင်မှာဖြစ်ပါတယ်နိုင်ငံတော်နဲ့နိုင်ငံသားတွေရဲ့ပစ္စုပန်လိုအပ်ချက်နဲ့အနာဂတ်အတွက်လက်တွေ့ကျယုတ်တိတန်တဲ့ညှော်မှန်းချက်တွေဆောင်ရွက်မဲ့လုပ်ငန်းစဉ်တွေကိုကျွန်တော်တို့ပါတီရဲ့ရွေးကောက်ပွဲကြီးညာစာတမ်းမှာဖော်ပြထားပါတယ်ဒီဖော်ပြချက်တွေဟာပေထက်အခရာတင်ထားတဲ့ဂတိကိုတွေပဲဖြစ်ပါတယ်ပြည်သူလူထုရဲ့ယုံကြည်ကိုးစားမှုနဲ့အားပေးထောက်ခံမှုပူးပေါင်းဆောင်မှုဆိုတာတွေဟာတောင်းယူလို့ရကောင်းတဲ့အရာမဟုတ်ဘူးလို့နားလည်ခံယူပါတယ်ကိုတူဦးချင်းအတွက်ပဲဖြစ်ဖြစ်ကိုပါတီကိုပဲဖြစ်ဖြစ်ပူပေါင်းပေးဖို့ထောက်ခံပေးဖို့တောင်းခံတယ်ဆိုတာကလည်းပဲအတ္တနဲ့ရှင်တဲ့လောဘပါနေတာဖြစ်တဲ့အတွက်မလုပ်တဲ့မှုရှောင်ကျဉ်တဲ့အာထုံမှုတစ်ခုလို့ဒီလိုလဲမြင်ပါတယ်ဒီလိုပြောဆိုတောင်းယူဖို့လည်းပဲကျွန်တော်တို့ဝန်လေးပါတယ်ကျွန်တော်တို့ရဲ့ပြည်တော်စုနိုင်ငံတော်တည်ဆောက်ရေးခရီးရှည်ကြီးဟာဆက်ပြီးတော့ခြေတက်ကြပါဦးမယ်ဒီလိုလျှောက်လန်းဖို့အတွက်လည်းပဲစေတနာမှန်စွမ်းရည်မှန်မှန်နဲ့ဥဆောင်မှုပေးမဲ့ပုဂ္ဂိုလ်တွေကိုရွေးချယ်ကြအောင်မှာဖြစ်ပါတယ်ပါတီစုံနိုင်ငံရေးပန်းငင်းကြီးထဲမှာရောင်စုံပန်းတွေပွင့်လန်းလာကြပါတော့မယ်တချို့မှုရည်နဲ့နေဟာမူဝေထုံထိုင်းစေတတ်တယ်ဆိုတော့တချို့လှပတဲ့ပန်းတွေမှာကြတော့လည်းပဲအစိတ်ဆူးတွေခြံရံနေတတ်တာကိုရောပြည်သူတွေသိနားလည်ထားကြပြီဖြစ်ပါတယ်ဒါကြောင့်ခုဆွတ်ကြမဲ့ပြည်သူတွေဟာ
တရိတမန်ညံမြေကြုံနဲ့ပဲခုကြဆွတ်ကြမှာဖြစ်ပါတယ်ပြည်သူကိုယ်စားလှယ်လောင်းဆိုတဲ့ပုဂ္ဂိုလ်တွေကတော့ပြည်သူရွေးချယ်မှုကိုခံဖို့အတွက်မပြတ်မကွက်လာရောက်တန်းစီပြကြပါလေဦးမယ်ကျွန်တော်ထက်ကတင်ပြခဲ့တဲ့အမိုင်းကြောင်းစွမ်းဆောင်ရည်တည်ကြည်မှုယုံကြည်အားထားရလောက်မှုစတဲ့ပေရန်နေနဲ့တိုင်းတာရွေးယူကြဖို့တင်ပြလိုပါတယ်နိုင်ငံရေးသမားတွေနိုင်ငံရေးပါတီတွေကောင်းစားရေးအတွက်အာဏာရရေးအတွက်ရွေးချယ်ပေးလိုက်တာမဟုတ်ပဲကျွန်တော်တို့ပြည်တော်စုနိုင်ငံတော်ကြီးနဲ့နိုင်ငံသားများအပေါ်စေတနာမှန်သူမူဝါဒမှန်သူစွမ်းရည်ပြည့်ဝသူတွေကိုတည်တည်ချာချာစီစစ်ရွေးချယ်ရယူခြင်းအဖြစ်သာပြည်တော်စုနိုင်ငံတော်ကြီးရဲ့ကောင်းကျိုးကိုဖန်တီးကြစေလိုပါတယ်အလားတူပဲနိုင်ငံတော်နဲ့နိုင်ငံသားများအားလုံးရဲ့တောက်ပတဲ့အနာဂတ်ကိုအခုလိုပဲအကောင်းဆုံးအသင့်တော်ဆုံးဆိုတဲ့ပုဂ္ဂိုလ်တွေပါတီတွေကိုရွေးချယ်ရယူကြခြင်းဖြင့်စုပေါင်းဖန်တီးကြပါရန်လေးစားစွာပန်ကြားအပ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ USDP ပါတီရဲ့ဥက္ကဋ္ဌဖြစ်တဲ့ဒါဦးတန်းထေးပြောကြားခဲ့တာတွေကိုကျွန်တော်တို့တွေ့မြင်ခဲ့ကြရတာဖြစ်ပါတယ်ခင်ဗျာဆိုတော့ပေါ့နော်ဒီဦးတန်းထေးကိုပေါ့နော်ဥက္ကဋ္ဌကြီးကိုပေါ့နော်ကျွန်တော်တို့ဒါ feedback ပေးရမယ်ဆိုလို့ရှင်တော့ကျွန်တော်တို့စာကြည့်ပြီးတော့ဖတ်တဲ့ teleprompter ကိုအခုထပ်ပို့ပြီးတော့များများ exercise လုပ်ဖို့အတွက်လည်းကျွန်တော်တို့ဒါ feedback ပေးပါတယ်ခင်ဗျာဘာလို့လဲဆိုတော့ကျွန်တော်တို့ဒါလူကြီးတွေအနေနဲ့ကျွန်တော်တို့ကြားဘူးလားဆိုရင်အရင်ပထမသမ္မတကြီးဦးသိန်းစိန်တို့မှာဆိုလို့ရှင်ဒီအမေရိကန်သမ္မတအိုဘားမားလာတဲ့အချိန်မှာပေါ့နော်ဒီကျွန်တော်တို့ရန်ကုန်တက္ကသိုလ်မှာအိုဘားမားကဒီ teleprompter ကိုဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်နဲ့အဲ့လိုမျိုးတွေပြောတာအရင် spec ကြတယ်ပေါ့နော်ဒီအလွတ်ပြောနေသလိုပုံမျိုးဒါဖြစ်တယ်ဆိုတော့ဒါသမ္မတကြီးကိုအဲ့ဒီဦးသိန်းစိန်ကိုအဲ့ဒီ teleprompter နဲ့ဒါကြည့်ပြီးတော့ဖတ်ဖို့လုပ်တဲ့အခါမှာကျွန်တော်တို့အဲ့မှာထုတ်လွှင့်ချက်တွေကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဟိုဘယ်လိုပြောမလို့များလူကြီးတွေဖြစ်တဲ့အတွက်ပေါ့နော်အဲ့ဒီ teleprompter ကြည့်ပြီးတော့ဖတ်တဲ့အလေးအကျင့်ကို train လုပ်ဖို့ဟာအတွက်ကဟိုဘယ်သူမှဆိုကြောက်ကြမယ်လို့ထင်ပါတယ်ဗျာဒါလူကြီးတွေဖြစ်တဲ့အတွက်ဟိုကြည့်ရတာအဆင်မပြေသေးဘူးပြန်ဖတ်အောင်ဆိုတဲ့အားမျိုးကဟိုပြန်ပြီးတော့အဲ့လို train လုပ်လို့မရတော့ဘူးလို့ထင်ပါတယ်ဗျာကျွန်တော်တို့သတင်းကမ်းနေမှာသာဒီသတင်းတောက်တွေဒီ presenter တွေပေါ့နော်ဒီသတင်းကြေညာတဲ့သူတွေဒီ teleprompter တွေကိုကြည့်ပြီးတော့ဖတ်တဲ့အခါမျိုးတွေမှာဆိုကျွန်တော်တို့ကမျက်လုံးဟိုရှင်လားသေးလားပေါ့နော်အဲ့ဒါကိုပါကြည့်ပြီးတော့မကြိုင်ပြန်ဖတ်ဆိုတာမျိုးကျွန်တော်တို့သာလောက်ကိုင်းလို့ရတာပါပေါ့နော်အဲ့မှာလို့လူကြီးတွေဒီလို teleprompter ကြည့်ပြီးတော့ဖတ်ခိုင်းရတဲ့အလုပ်ကမလွယ်ပါလားဆိုတာမျိုးကျွန်တော်တို့ဒါသိခဲ့ရတာပေါ့နော်ဟိုဆက်စားပိုင်းတွေတော့ကျွန်တော်တို့အတိုင်းနိုင်ငံဆိုလို့ရှိရင်လည်းဒီ LED teleprompter ကြည့်ပြီးတော့ဖတ်ရတာအတွက်သူတော်တော်အခက်အခဲရှိခဲ့ဘူးတယ်ကြုံခဲ့ဘူးတယ်လို့ဆိုပြီးတော့လည်းကျွန်တော်တို့ကြားဘူးပါတယ်ဗျဆိုတော့ဟိုဘာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ကဒါလူကြီးတွေကိုဟိုဟာဖြစ်တာတော့မဟုတ်ပါဘူးဗျကျွန်တော်တို့ဝေဖန်တာလည်းမဟုတ်ပါဘူးဆိုတော့အဲ့ဒီ teleprompter ကြည့်တာကတော်တော်ကိုအလေးအကျင့်လုပ်ယူရပါတယ်ခင်ဗျကျွန်တော်တို့ဆိုလို့ရှိရင်လည်းကြည့် teleprompter ကြည့်ပြီးတော့မပြောတာကြားတဲ့အချိန်အခုလိုမျိုးလက်တန်းတွေကျွန်တော်တို့ပြောနေတာများတဲ့အခါကျတော့အဲ့ဒီ teleprompter ကိုပြန်ကြည့်ဖို့ဟာအတွက်ဆိုတဲ့အခါမျိုးမှာတော်တော်ကျွန်တော်တို့လည်းပြန်ပြီးအချိန်ယူရပါတယ်ဗျအနည်းဆုံးနိုင်ပိုင်းပေါ့နော်အဲ့လိုမျိုးဒီမျက်လုံးကအဲ့လိုစိုက်ကြည့်သလိုမဖြစ်သွားအောင်အဲ့လိုမှင်နေပေါ့နော်အဲ့လိုကြည့်နိုင်အောင်လို့အတွက်ကအဲ့ဒါတွေလည်းဟိုကျွန်တော်တို့အစီအစဉ်လေးတွေကိုကြည့်ပြီးတော့လူကြီးတွေပြန်ပြီးတော့ feedback ပေးလို့ရတဲ့လူတွေရှိရင်လည်းပြန်ပြီးတော့ပေးကြပါပေါ့ဗျာဒါကြုံလို့ကျွန်တော်တို့လည်းဒါပြောပြမိတာပါဗျ